ပြည်ထောင်စုဝင်ကြီးဌာနကဒုမရဲ့ပိုင်ဆိုင်မှုတွေကိုရောကြီးအနေနဲ့အစိုးရကထိန်းသိမ်းမှုဆိုင်ငံထားတာကိုဝေဖန်မှုတွေဖြစ်ပေါ်နေလို့သိရပါတယ်။ ပနာယေဝင်ကြီးဌာနကဒုမရဲ့ပိုင်ဆိုင်မှုတွေနဲ့တန်ကြီးစုစုပေါင်းကိုမဖော်ပြနိုင်ခဲ့ပေမဲ့ပမာဏအားဖြင့်ပန်ငွေ35ဒသမ9ဘီလီယံတန်ကြီးရှိတဲ့ဝင်ကြီးချုပ်ဟောင်းရဲ့ပိုင်ဆိုင်မှုတွေကိုထိန်းသိမ်းမဲ့အစီအစဉ်ကိုနိုင်ငံတော်တရားဥပဒေစိုးမိုးရေးဌာနကဆိုင်ငံထားတယ်လို့သိရပါတယ်။ အဲ့ဒီအပေါ်မှာအခြားဌာနသုံးလေးခုကဒီလိုဆိုင်ငံထားတာကြောင့်သူတို့ဆောင်ရွက်စရာရှိတဲ့ကိစ္စတွေကိုရပ်ဆိုင်ထားခဲ့ရတယ်လို့ပြောဆိုမှုတွေထွက်ပေါ်လာပါတယ်။ဒီလိုပြောဆိုမှုတွေထွက်ပေါ်လာပြီမဲ့လဲဒါဟာဘလို့ကိစ္စရက်တွေလဲဆိုတာကိုတော့ထိုင်းသတင်းစာတွေကကြေကြေပြန့်ပြန့်ပြောဆိုမှုမရှိကြတာဖြစ်ပါတယ်။ဘဏ္ဍာရေးဝင်ကြီးဌာနကလည်းနိုင်ငံတော်လက်စားမှုတိုက်ဖျက်ရေးကော်မရှ
ဒီလိုဆုံးဖြတ်ချက်အပေါ်မှာပြင်ဆင်ခွင့်ရှိနိုင်မယ့်နည်းလမ်းရှာဖွေနေပါတယ်။ထိုင်းမနာရေးဝင်ကြီးဌာနရဲ့အစိုးရအဖွဲ့ဟောင်းကငွေကြေးချစာမှုတွေကြောင့်ဆုံးရှုံးခဲ့ရတဲ့ငွေရဲ့20%ကိုဝင်ကြီးချုပ်ဟောင်းရင်လက်ကပေးဆောင်ရမယ်လို့ဆုံးဖြတ်ခဲ့ပြီးမယ်။ဝင်ကြီးချုပ်ဟောင်းကဒီလိုဆုံးဖြတ်ချက်အပေါ်မှာပြင်ဆင်ခွင့်ရှိနိုင်မယ့်နည်းလမ်းရှာဖွေနေပါတယ်